အင်ဒိုနီးရှားလက်ရွေးစင်တင်နဲ့ပူပေါင်းသွားတဲ့အက်စပန်ယိုနဲ့ဆွမ်စီနောက်ခံလူဟောင်းဂျော်ရီအာမတ်ချောင်းကိုတင်ဆက်ပေးကြပါမယ်။စပိန်ကလပ်အက်စပန်ယိုအသင်းနဲ့အင်္ဂလန်ကလပ်ဆွမ်စီအသင်းတွေမှကစားခဲ့ပူတဲ့စပိန်လူမျိုးဂျော်ရီအာမတ်ကလက်ရှိချိန်မှာတော့အင်ဒိုနီးရှားနိုင်ငံသားအဖြစ်ကိုခံယူလိုက်ပြီးအင်ဒိုနီးရှားလက်ရွေးစင်တင်မှကစားဖို့ဆုံးဖြတ်ခဲ့ပြီးဖြစ်ပါတယ်။အက်စပန်ယိုဘောလုံးအကယ်ဒမီထွက်စပိန်လူမျိုးအာမတ်ကို1992ခုနှစ်စပိန်နိုင်ငံမှာမွေးဖွားခဲ့ပြီးတော့အသက်9နှစ်အရွယ်မှာတည်းကအက်စပန်ယိုဘောလုံးသင်းရဘောလုံးအကယ်ဒမီမှာဘောလုံးပညာစီပူဖို့အတွက်သူ့ရဲ့မိဘတွေကအနှံ့ခြင်းကိုခံခဲ့ရပါတယ်။မိဘစကားကိုနားထောင်နဲ့သားလိမ့်မှနေကြောက်ခဲ့တယောက်ဖြစ်တဲ့အာမတ်ကအဲ့ဒီဘောလုံးအကယ်ဒမီမှာစနစ်တာဘောလုံးပညာကိုသင်ကြားခဲ့ရင်းလူငယ်သင်းမှာတရာသီပွဲထွက်ကစားကွင်ရရှိခဲ့ပါတယ်။ပွဲထွက်ကစားကွင်ရရှိတဲ့ရာသီမှာပဲခြေစွမ်းပြကစားနိုင်ခဲ့တာကြောင့်အက်စပန်ယိုစီနီယာအသင်းကြီးရဲ့ခေါ်ယူမှုကိုခံခဲ့ရပြီးစီနီယာအသင်းကြီးမှာ၃နှစ်တာကစားကွင့်ရရှိခဲ့ပေမဲ့2012ခုနှစ်နှစ်ကုန်ပိုင်းမှာရီနိုဗာနဲ့ကာတိုအသင်းကိုတရားသီးအငှားချခြင်းကိုခံခဲ့ရပါတယ်။အငှားချခြင်းကိုခံလဲရတဲ့အာမတ်ကအဲဒီဘောလုံးအသင်းမှာတရားသီးတော့ရောက်ကစားခဲ့ပေမဲ့သူ့ရဲ့အေဂျင့်ဖြစ်သူကအင်္ဂလန်ပရီးမီးယားလိဂ်ကလပ်ဆွမ်စီအသင်းကိုပြောင်းရွှေ့ကစားဖို့အတွက်တိုက်တွန်းခဲ့တဲ့အချိန်ဆွမ်စီအသင်းကို၅နှစ်စာချုပ်နဲ့ပြောင်းရွှေ့သွားခဲ့ပါတယ်။ဆော့စီအသင်းကိုပြောင်းရွှေ့သွားတဲ့အာမတ်က300ဒီမှာပွဲထွက်ခွင့်ရရှိခဲ့ပြီးစာချုပ်ကုံဆုံးခံဒီမှာတော့အငှားချခြင်းကိုထပ်မံခံခဲ့ရပါတယ်။နောက်ပိုင်းမှာတော့အာမတ်ကစပိန်ကလပ်ရီနိုဗာရက်ကာတိုအသင်းနဲ့ဘရာဂျီယန်ကလပ်အူဗန်အသင်းတွေကိုတွားရောက်ကစားခဲ့ရင်းအာရှဘက်ကိုရွှေ့ပြောင်းပြီးတတ်ပတ်ဆန်ရှာဖို့ဆုံးဖြတ်ခဲ့တဲ့အတွက်ဒီနေ့အစောပိုင်းမှာတော့မလေးရှားလိရဲ့ထိပ်တန်းကလပ်အသင်းတစ်သင်းဖြစ်တဲ့ဂျိုဟိုဆောက်တန်းတိုက်ကအသင်းကိုပြောင်းရွှေ့လာခဲ့ပါတယ်။ဘယ်အသင်းနဲ့မှအောင်မြင်မှုကြီးကြီးမားမားမရရှိခဲ့ဘူးတဲ့အာမတ်ကမလေးရှားကလပ်ဂျိုဟိုဆောက်တန်းတိုက်ကအသင်းကိုရောက်ရှိလာချိန်မှာတော့ဒီနေ့အတွက်မလေးရှား FA ကနဲ့မလေးရှားဖလားတို့ကိုရယူပေးထားနိုင်တယ်လို့မလေးရှားအမှတ်ပေးစရာရဲ့အဆင့်တင့်နေရာမှာယက်တီနိုင်အောင်ဆွမ်းဆောင်ထားနိုင်ခဲ့ပါတယ်။ငငယ်တုန်းကတက်တန်းအလိုက်စပိန်လူငယ်အသင်းတွေမှာကစားကွင်ရရှိခဲ့ဘူးတဲ့အာမတ်ကသူ့ရဲ့အိမ်မက်တစ်ခုဖြစ်တဲ့စပိန်လူရေးစင်အသင်းမှာကစားနိုင်ဖို့မဖြစ်နိုင်တော့တာကြောင့်မလေးရှားလူရေးစင်အသင်းမှာပါဝင်ကစားကွင်ရရှိအောင်ကြိုးစားခဲ့ပေမဲ့အကောင့်ထဲမအောင်မြင်ခဲ့ပါဘူး။အဲ့ဒီဖြစ်စဉ်ကိုသိရှိသွားတဲ့အင်ဒိုနီးရှားလေယာဉ်စင်အသင်းကတော့အာမတ်ကိုသူတို့အသင်းမှာပါဝင်ကစားခွင့်နဲ့နိုင်ငံသားဖြစ်ခွင့်ကိုပါကန့်လန့်ခဲ့တာကြောင့်အာမတ်အနေနဲ့အင်ဒိုနီးရှားလေယာဉ်စင်အသင်းကိုရွေးချယ်ခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာတော့အာမတ်ကအင်ဒိုနီးရှားအသင်းနဲ့အတူမကြမ်းဝေးရက်ပိုင်းမှာကျင်းပတော့မယ့် Mitsubishi Flyer ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်ပူးပေါင်းလေ့ကျင့်မှုတွေပြုလုပ်လျက်ရှိပါတယ်။စပယ်မြန်မာကြီးပင်းခဲ့တဲ့အာမတ်တယောက်ကတော့သူ့ရဲ့အင်ဒိုနီးရှားအသင်းနဲ့အတူ Mitsubishi Flyer ပြိုင်ပွဲမှာဘယ်အဆင့်ထိတက်လှမ်းနိုင်မလဲဆိုတာကတော့အများနဲ့အတူဆက်လက်စောင့်မျှော်ကြည့်ရှုရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အင်ဒိုနီးရှားလက်ရွေးစင်အသင်းနဲ့ပူးပေါင်းသွားတဲ့ Espanyol နဲ့ Swansea နောက်ခံလူဟောင်း Jory Amat ကြောင့်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။